အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဆိုတော့ Big Breaking News အနေနဲ့တက်တာတော့နှိကင်းတဲ့ကတက်တာဒါပေမဲ့လက်ရှိနေထားရတကယ်စိတ်ဝင်စားစရာနဲ့ဖြစ်နိုင်ချေရှိမရှိဆိုတဲ့အကြောင်းအရာတစ်ခုပေါ့။အဲ့ဒါက Manchester United နဲ့ Juventus တို့ကြားမှာ potentially အရ Cristiano Ronaldo နဲ့ Pogba တို့နှစ်ယောက်ကိုအလဲလဲပြုတ်လုနိုင်ပွဲရှိတယ်ဆိုပြီးကောလာဟာလသတင်းတွေတက်နေတယ်။ဆိုတော့ပြန်စင်းစားကြည့်ရင်35နှစ်ရှိတဲ့စူပါစတာတယောက်နဲ့28နှစ်ရှိတဲ့ကစားသမားတယောက်လဲမယ်ဆိုရင်တော့28နှစ်ရှိတဲ့ကစားသမားကအများကြီးတန်ပါဖို့ဒါပေမဲ့တစ်ဖက်ကကြည့်တဲ့အခါမှာခရစ်စတီယာနိုရိုနယ်ဒိုဆိုတဲ့ဘောလုံးလောကရဲ့အထင်ကြီးနာမည်ကြီးတစ်ခုနဲ့ brand တစ်ခုနဲ့ဖော်ဖို့ပါနဲ့လဲမယ်ဆိုတော့ဒီပြောင်းရွှေ့များတကယ်ဖြစ်မလားဖို့နံပါတ်1အနေနဲ့ဒီပြောင်းရွှေ့ဖြစ်လာဖို့ build up ဒီလေးလို့တယ်ဘလို့ build up မျိုးလဲဆိုတော့လက်ရှိနေထားရာ Manchester United ဟာပြီးခဲ့တဲ့တစ်ပတ်ကသူတို့ club အသင်းရဲ့ Game of the Season လို့ခေါ်တဲ့ RB Leipzig နဲ့ Champions League ပွဲမတိုင်မီ Pogba ရဲ့ agent ဖြစ်သူ Mino Raiola ကသူ့ရဲ့ကစားသမားဟာ Old Trafford ကွင်းမှာအနာဂတ်လုံးဝမရှိတော့ဘူးအသင်းပြောင်းဖို့တေချာတော့ရှိနေတယ်အသင်းကထွက်မယ်ဆိုပြီးတော့Leipzig မပွဲနဲ့မကန်မင်းတရက်အလိုမှာထုတ်ပေါ်ကြေညာခဲ့တယ်ဒီသတင်းပြတ်သွားပြီးတဲ့အခါမှာ United ပြိတက်တဲ့အားလုံးဒေါသထွက်နေတယ်ဒီကက Champions League ကိုကန်ဖို့အားစိုက်နေတဲ့အချိန်မှာ club သင်းတွက်စိတ်နှောက်ရှက်ဖြစ်စေတဲ့ confidence ကိုကျဆင်းစေတဲ့ဆိုတဲ့အချက်မျိုးနဲ့ Remino Raiola ကိုဆဲကြတဲ့သူတွေအများကြီးပဲ Pogba ကိုလည်းဆဲကြတဲ့သူတွေအများကြီးပဲဒါပေမဲ့ကန်ဆိုးသွားတဲ့ United က Champions League မှာ deliver မလုပ်နိုင်ခဲ့ပဲနဲ့အဆူတတရားနေရာနဲ့အဆုံးသက်သွားတော့ဒီပြောင်းရွှေ့ခါဖော့ပါဖို့ကိုပို့ပြီးတော့ပြောင်းတော့မယ်ဆိုတဲ့အကြောင်းအရာပို့ဖြစ်ပေါ်လာစေတယ်။နံပါတ်1ချက်ကဖော့ပါရဲ့အေဂျင့်က United ကိုဒုက္ခရောက်အောင်တမင်သက်သက်ဖန်တီးခဲ့တယ်ဆိုရင်တော့မှသူတို့ဖန်တီးတာမှန်ကန်သူတို့ဖန်တီးတဲ့ဟာတကယ်ဖြစ်သွားတယ်လို့ပြောရမယ်။ဒါတော့ United ကိုယ်တိုင်က Champions League ကထွက်သွားတဲ့အခါမှာနံပါတ်1အနေနဲ့ဘာနိုင်ဆိုင်ရာဝင်ငွေတွေတော်တော်လေးထိခိုက်သွားတယ်။ Leipzig နဲ့ပွဲကသီတမတ်ဆိုရင်ပဲသူတို့အနေနဲ့နောက်ထပ်ပေါင်တန်း40 50လောက်ထပ်ဝင်ရမယ်အစားဆုံးရှုံးမှုတွေအများကြီးတွေ့သွားတယ်။ဆိုတော့အခုလောလောဆယ်မှာ United ရဲ့ဘုတ်ဖွဲ့ကဖော့ဖော့ပါကိုရောင်းချဖို့ဆုံးဖြတ်လိုက်ပြီး Ole Gunnar Solskjaer ကိုယာတီကုန်တိအချိန်ပေးမယ်။တနည်းနဲ့8လကျန်သေးတဲ့ Solskjaer ရဲ့စာချုပ်တက်တန်းကို United ကဘာမှမပြောဘူး။ယာတီကုန်မှာဖော့ပါကိုထုတ်မယ်ဆိုတဲ့အကြောင်းကိုအားလုံးသဘောတူညီမှုရတယ်။ဆိုတော့ Joe Glazer ကဒီအဒူဘူကိုလည်းဆက်ပြီးယုံကြည်မှုပေးထားတဲ့အချိန်မှာအဒူဘူအနေနဲ့ဆိုရှာရဲ့အပြောင်းရွှေ့အတွက်ဖော့ပါကိုရောင်းထုတ်ပြီးတော့ဘယ်ကစားသမားတွေနဲ့ benefit ရနိုင်မလဲဆိုတော့သူတို့စပြီးတော့စတင်လှုပ်ရှားတယ်။ဆိုတော့နမဲကျော် Britain ရဲ့ Independent သတင်းစာရဲ့ဒီ Italy အခြေစိုက်ဒီကစားဒီသတင်းတောက်တယောက်ကဖော်ပြချက်ပေါ့ Delaney ရဲ့ဖော်ပြချက်အရ Manchester United ဟာဖော့ပါကိုတည်ပြီးတော့ Juventus ရဲ့ကစားသမားတွေနဲ့လေချင်တယ်ဂျူဗန်တက်စ်ကဖော့ပါကိုလူချင်တယ်လက်ရှိအာကစားဒရိုက်တာကနေယာဒူတိုးချင်းခံထားရတဲ့ဒီဂျူဗန်တက်စ်ရဲ့ဒီဘယ်လိုမလဲပက်ထရီပေါ့ဒီသူကလက်ရှိမှာမန်ချက်စတာယူနိုက်တက်ကဖော့ပါနဲ့သူတို့ကဒဲလေချင်တယ်ဖော်လူဒီဘာလာကိုပေးပြီးတော့ဖော့ပါနဲ့ဒဲလဲမယ်ဂျူဗန်တက်စ်ရဲ့ဩခရာဖြစ်သူပိုင်ရှင်ဖြစ်သူကိုအာကစားဒရိုက်တာဖြစ်သူကအချိန်ချင်းအဂနယ်လီကိုတောင်းဆိုထားပြီးတော့ဖော့ပါကိုခေါ်ပါပြောထားတယ်ဒီနေရာမှာ Juventus ရဲ့ Dogra ဖြစ်တဲ့ Navas ကဖော်လို Dybala ကိုကိထားခြင်းတယ်ဆိုတော့သူတို့ကြားမှာနင်းနေတော့တိတ်မစင်မပြေတဲ့အချိန်မှာ Juventus နဲ့ငွေမသုံးနိုင်ဘဲနဲ့ဖော့ပါကိုခေါ်ခွင့်ရမယ်ဆိုရင် Okra ကိုယ်တိုင်ကအလိုရှိတယ်အဲ့အတွက်ကြောင့်သူတို့လက်ရှိ Andre Pirlo ရဲ့အသင်းမှာအစင်မပြေဖြစ်တဲ့ဖော်လို Dybala နဲ့ဖော့ပါနဲ့လင်းမယ်ပေါ့ဒါပြီးခဲ့တဲ့3-4ရက်လောက်ကတက်တယ်ဒီနေရာမှာ United ကပြန်လဲတောင်းဆိုတာက Juventus ကကမ်းလှမ်းမဲ့ဖော်လို Dybala နဲ့ဖော့ပါနဲ့ကြာကမ်းလှမ်းမှုမှာဖော့ပါရဲ့တန်ကြီးဟာဖော်လို Dybala ထက်ပိုများတယ်ဆိုပြီးသူတို့ဆုံးဖြတ်ပြီးတော့ပေါင်တန်း30အလိုက်တောင်းတယ်ယူရိုလားပေါင်လားမသိဘူးဗျတောင်း30အလိုက်တောင်းတယ်ဆိုတော့ Juventus ကမပေးနိုင်ဘူးငါတို့လဲမယ်ဆိုရင်ဒဲပဲလဲမယ်နောက်ဆုံးဘယ်လောက်ထိဆိုလဲဆိုရင် Manchester United တာဝန်ရှိသူတွေနဲ့ Juventus တာဝန်ရှိသူတွေဟာပြင်သစ်နိုင်ငံမိုနာကိုမှာသွားတွေ့ခဲ့ကြပြီးတော့အပြောင်းရွှေ့တဲ့ဖြစ်နိုင်ခြေတွေကိုဆွေးနွေးခဲ့ကြတယ်လို့လည်းဖော်ပြထားတယ်။ဆိုတော့အီတလီမီဒီယာပေါ့ဒုမဲ့မခိုင်တိုတို့လာကဇက်တာဒေလူစပေါ့တွေရဲ့အဆိုအရဂျူဗန်တက်စ်ကနောက်ဆုံးမှာဖော့ပါကိုလိုချင်တဲ့အတွက်သူတို့ဘက်ကကစားမတယောက်နဲ့တေချာပေါက်လဲမယ်ဆိုတဲ့ဆုံးဖြတ်ချက်ချထားပြီးသား။ဒါကိုမန်ချက်စတာယူနိုက်တက်ရဲ့အသင်းဘက်ကဖော့ပါကိုပေးမယ်ဆိုရင်
ပေါင်တန်း90ပေးရင်ပေးမပေးလို့ရှင်ကစားမတယောက်နဲ့လင်းမယ်သူတို့လိုချင်တာကဖိုလိုဒီဘာလာဆိုရင်တန်း30ပေးရမယ်ထပ်ပြီးတော့ဖိုလိုဒီဘာလာမှုဘူးတကယ်လို့များခရစ်စတီယာနိုရိုနယ်ဒိုသာဖြစ်ခဲ့မယ်ဆိုရင်ဒဲ့လင်းမယ်ပေါ့ဆိုတော့တစ်ဖက်ကပြန်စင်စရာတဲ့အခါမှာရိုနယ်ဒိုဟာ35နှစ်ရှိတဲ့အခါဂျူဗန်တက်စ်နဲ့စဉ်းစားစရာနှစ်ချက်ရှိတယ်ရိုနယ်ဒိုကိုလိုအပ်နေတယ်ရိုနယ်ဒိုကြောင့် twin goal တွေရနေတယ်ရိုနယ်ဒိုဟာအရေးပါတဲ့ကစားသမားဖြစ်ပေမဲ့လာမယ့်ရာသီကစပြီးတော့ CDA မှာဂျူဗန်တက်စ်အပါအဝင်ထိပ်တန်းကလပ်တွေအားလုံးကို salary cap လို့ခေါ်တဲ့လောက်ခလစာတွေကိုထိန်းချုပ်မဲ့စီမင်ချပြီးဆိုတော့ဂျူဗန်တက်စ်နေနဲ့တနစ်ကိုပေါင်တန်း30ထိပေးနေရတဲ့ရိုနယ်ဒိုရဲ့လောက်ခလစာကိုသူတို့ရှင်းထုတ်ရတော့အဲ့ဒါမှမဟုတ်ရင်သူတို့အနေနဲ့အများကြီးခတ်တွေ့မယ့်အခါခရစ်စတီယာနိုရိုနယ်ဒိုကိုမှတ်လွတ်ခြင်းပင်မဲ့လေ financially အရာဘဏ္ဍာရေးဆိုင်ရာအတူအချက်အရာရိုနယ်ဒိုကိုရှင်းထုတ်ပြီးလစာငွေကိုပါရှင်းထုတ်ပြီးတော့ဖော့ဖော့ပါနဲ့ဒဲ့လင်းမယ်ဒီလိုမျိုးမန်ချက်စတာယူနိုက်တက်ဘက်ကပြန်ကြည့်တဲ့အခါဖော့ပါနဲ့ရိုနယ်ဒိုနဲ့လဲလှယ်မှုမှာဖော့ယူနိုက်တက်ကိုအဓိကစပွန်ဆာပေးထားတဲ့ရှက်ဗလက်ကလည်းခွင့်ပြုတယ်သူတို့ရဲ့ကားကုမ္ပဏီကစပွန်ဆာပေးတဲ့ကားကုမ္ပဏီကခရစ်စတီယာနိုရိုနယ်ဒိုအတွက်လိုအပ်တဲ့ငွေကြေးတွေကိုသူတို့စိုက်ထုတ်ပေးမယ်။နံပါတ်1အနေနဲ့လောက်ခလာစာပေါ့ဗျာ။ပြောင်းရွှေ့ခြင်းမပေးရရင်။ဆိုတော့ဒီလိုအချိန်မှာဒီပြောင်းရွှေ့ခါ possibility ရမျှော်လင့်ချက်ရှိတယ်ဖြစ်နိုင်ပွဲရှိတယ်။ဒါကို Delaney ဆိုတဲ့ဒီ Italian Journalist က Independent သတင်းစာနဲ့ဒီသတင်းစာမှာဖော်ပြထားတယ်။အလဲထက်အနေနဲ့ Juventus ကတောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းမပေးရတဲ့အပြောင်းရွှေ့မှာဒီဘားလာကိုသူတို့တုံးကျင်ပေမဲ့ Manchester United ကခရစ်စတီယာနိုရိုနယ်ဒိုကိုပဲလိုချင်နေဆိုတဲ့အချက်ဆိုတော့ဒီနေရာမှာနောက်ထပ်ဖော့ပါကိုထုတ်ဖို့တေချာသွားစီတဲ့အချက်ကဘာလဲဆိုတော့ပြင်သစ်မီဒီယာတစ်ခုနဲ့ဒီပြင်သစ်မီဒီယာပြုပြီး Lucky သတင်းစာရဲ့ဖော်ပြချက်အရာဖော့ပါဟာ2016ခုနှစ် Manchester United ကိုပေါင်89သန်းနဲ့မပြောင်းရွှေ့ခင်တုန်းက Old Trafford ကိုသူပြောင်းဖို့အတွက်စတုတ္တဦးစားပေးအသင်းထဲမှာပါခဲ့တယ်လို့ဆိုတယ်အဓိကကအဲ့ဒီချိန်တုန်းကအရန်ခြေစွမ်းတက်နေတဲ့သူကိုခေါ်ကြည့်တဲ့ကလပ်က၄သင်းရှိတယ်ဘာစလိုနာ Real Madrid Paris Saint-Germain နဲ့ Manchester United ဘာစလိုနာနဲ့ Real Madrid ကလည်း formal bid တွေကမ်းလှမ်းခဲ့တယ် PSG ကလည်းအတိုင်းအတာတစ်ခုတည်းကမ်းလှမ်းခဲ့တဲ့ခါမှာ United က89သန်းထိပေးလိုက်တဲ့အတွက်ကြောင့်နောက်ဆုံးမှာဖော့ပါအနေနဲ့ Manchester United ထက်ခုန3သင်းကိုသူပြောင်းကြည့်ရက်နဲ့ငွေကြီးကြောင့် Juventus ရောင်းချတဲ့အတွက် Manchester United ကိုပြန်လာခဲ့တယ်ဆိုတော့ United ဟာသူ့ရဲ့ရင်မထက်မှာအသင်းဟောင်းဆိုတာထက်စတုတ္တ choice နဲ့ပဲသူတတ်မှတ်ထားတာဒါကြောင့်အခုချိန်ထိ Real Madrid ကိုပြောင်းကျင်နေပြောင်းကျင်နေ Paris Saint-Germain နဲ့သတင်းထွက်တယ်ဆိုတာ Barcelona ကတော့ financial ရအခက်ခဲနေတဲ့ကြောင့် Barcelona နဲ့သတင်းမထွက်ပေမဲ့ Real Madrid နဲ့ PSG အသင်းအနေနဲ့သူဘယ်လိုမှသတင်းတောက်လျှောက်ထွက်နေတာသူ national team ကဒီ Nation League ပွဲတွေတွားကစားတဲ့အခါခြေစမ်းပွဲတွေတွားကစားတဲ့အခါမှာ Real Madrid လိုအသင်းမှာဘယ်သူမှမကစားခြင်းဘူးဆိုတာမရှိကြဘူးအားလုံးရဲ့အိမ်မက်ဟာ La Liga ထိပ်သီးကလပ်တွေမှာကစားဖို့ပါဆိုသူအချိန်ချင်းပြောထားတယ်ဆိုတော့အဲ့ဒီတစ်ချက်တည်းနဲ့ဒီ Mino Raiola ကလည်း United ကနေဆွဲထုတ်ဖို့လုပ်နေတဲ့အချိန် United ကလည်းဖော့ပါရဲ့ behavior ကလပ်အသင်းပေါ်ကို professional မရှိစွာဒီ low respect မရှိဘဲပြောထားတဲ့အတွက်သူတို့အနေနဲ့ဘယ်လိုပြောမလဲထုတ်မယ်တေချာပေါက်ထုတ်မယ်ဆိုတော့ဆိုရှယ်ကိုတော့ရာသီကုန်တိထားပေးမယ်ပေါ့ပါကိုထုတ်တဲ့အခါမှာပေါ့ပါကိုငွေသားကြီးမေးရောင်းချရင်တန်90တကယ်လို့များငွေသားနဲ့မှုတ်ခဲ့ရင်ခရစ်စတီယာနိုရိုနယ်ဒိုကိုသူတို့လိုချင်တယ်ဒီဘားလာကိုမလိုချင်ဘူးအဓိကကဖော်လိုဒီဘားလာကိုတိုင်ဂျူဗန်တက်စ်ကဒီဘယ်လိုမှမဲ့အက်ဒူဘူးရဲ့အဲဒီအခန်းထဲကိုရောက်ပြီးသွားပြီဖော်လိုဒီဘားလာရဲ့အေဂျင့်ဖြစ်သူကအားလုံး okay ပြီးတော့မှနောက်ဆုံးတစ်ချက် final call မှာဒီဘလာကသူ့ရဲ့ agent ကိုပြန်ပြောလိုက်ပြီးကျွန်တော်ညင်းတယ်ဆိုပြီးညင်းလိုက်တဲ့ခါမှာ United ကိုမပြောင်းပဲဖြစ်ပြက်ပြေသွားတယ်ဆိုတော့ United အတွက်ပြီးကစားချင်လိမ့်ချင်းကစားလို့ပြီးချင်းမရှိတဲ့ကစားမကိုခေါ်တာထက်အသင်းပေါ်ကိုဆွဲမှတ်တဲ့အသင်းကပြုစုပြောင်းထောင်ရင်းကနမဲကြိုကြလာတဲ့ Ronaldo ကိုခေါ်တာကပိုပြီးမိတ်ဆန်ဖြစ်တယ်လို့ Juventus နဲ့ဒီဘလိုမဲ့ Manchester United အသင်းတာဝန်ရှိသူတွေကယုံကြည်ထားတယ်ဒါပေမဲ့ခတ်တာကဒီပြောင်းရွှေ့မှာအားလုံးဖြစ်လာခဲ့ရင်တော့တစ်ချက်ဖြစ်ဖို့ခတ်နေသေးတယ်အဲ့ဒါက Manchester United ရဲ့လက်ရှိ position Europa League ကစားနေရတဲ့အတွက် Cristiano Ronaldo ကတော့ Europa League ကိုစင်ကြပြီးလာခဲ့မှာမဟုတ်ဘူးဒါ ਈ အတွက်ကြောင့်နွေရာသီမှာအပြောင်းရွှေ့ဖြစ်လာနိုင်ဖို့ဆိုရင် Solskjaer နဲ့ United အတွက် Champions League ဝင်ခွင့်ပြန်ရဖို့လိုအပ်တယ်ဒီတစ်ချက်က Manchester United အတွက် Cristiano Ronaldo ကိုဖော့ပါနဲ့ဒဲ့လေသည့်တိုင်အောင်ရိုနယ်ဒိုအနေနဲ့ချန်ပီယံလိမဟုတ်ပဲယူရိုပါလိဖြစ်ရင် तू လာပါမလား
ဒီချက်တွေကအများကြီးစဉ်းစားတယ်ချန်ပီယံလိရဲ့အရှင်ပြင်းတခင်ဖြစ်တွင်းကိုးတွေအများကြီးတွင်းထားတဲ့ရိုနယ်ဒို၅ချိန်ချန်ပီယံဖြစ်ထားတဲ့သူတယောက်အနေနဲ့ချန်ပီယံလိဝင်ခွင့်မရဘဲယူရိုပါလိအသင်းဆိုရင်သူလာချင်မှာမဟုတ်ဘူးလေဆိုတော့ဒါယူနိုက်တက်ဘက်ကဒီမဖြစ်မနေလောက်ဆောင်ရမယ့်အချက်ကချန်ပီယံလိဝင်ခွင့်ရဖို့နဲ့ဖောပါရဲ့အပြောင်းအရွှေ့မှာဘလို့ benefit ရဖို့အတွက်ဆိုတာကိုသူတို့ဘက်ကအများကြီးညှိနေတယ်ရိုနယ်ဒိုဟာသူတို့ရဲ့အဓိက main target ရိုနယ်ဒိုကလည်းဖြစ်လာနိုင်ပွဲရှိတယ်ရိုနယ်ဒိုကို United က sponsor ပေးထားတဲ့ Chevrolet ကလည်းပြန်ပြီးတော့ခေါ်ပေးမယ်ပတ်စံတိုက်ဆိုင်ပေးမယ်ဆိုပြီးတိုက်တွန်းထားတဲ့ကြောင်းဖြစ်နိုင်ချေရှိပေမယ့် Europa League ကနေ Champions League ဝင်ခွင့်ရအောင်လုပ်မယ်ဆိုရင်ရိုနယ်ဒိုဟာ Manchester United ကိုတကြော့ပြန်လဲပေါင်းစည်းနိုင်လို့ပေါ်ပါလေသူရဲ့အသင်းဟောင်း Juventus ကိုပြောင်းသွားနိုင်တယ်ဒါမှမဟုတ်ရင်တော့ Paulo Dybala လာငွေသားကြီးပဲလာဖြစ်သွားနိုင်တယ်သိကြတာတော့ Ronaldo တယောက် Old Trafford ကိုပေးသက်တယ်မျှော်လင့်ထားတဲ့အတိုင်းပုံရိပ်မြင့်တဲ့ Superstar Brand တစ်ခုပြန်လဲရောက်လာဖို့အခွင့်အရေးတွေကတော့ခါတိုင်းထက်ပိုပြီးနှိမ့်ဆက်နေတယ် PSG ကတော့ Pogba ကိုရှင်းရှင်းလိုက်တယ်ကျွန်တော်တို့ခေါ်မှာမဟုတ်ဘူးဆိုပြီး PSG ရဲ့ဥက္ကဋ္ဌကိုလည်းညင်ထတော့ Ronaldo နဲ့ Pogba ရဲ့အပြောင်းရွှေ့ပိုပြီး possibility ဖြစ်လို့ Juventus ဟာ Pogba တဲ့ပိုစုဖြစ်နိုင်တဲ့အသေးချင်းမျိုးဖြစ်တယ်။ဒီအတွက်ကြောင့် Ronaldo Pogba ရဲ့အလဲထက်ဖြစ်မလား? Ronaldo ကရောတကြော့ပြန် Old Trafford ကိုရောက်မလား? Pogba ကဘယ်လိုပုံစံနဲ့ပြောင်းသွားမလဲဆိုတာကိုပဲစိတ်ဝင်စားစွာဆက်ပြီးစောင့်ကြည့်ရမှာပါ။ပြီးသက်တွေကရောဘယ်လိုမျိုးမြင်လဲ? comment မှာဝင်ရောက်မှတ်ချက်ပေးကြပါ။ Ronaldo နဲ့ Pogba Ronaldo ကရော United ကိုလာပါမလား? Paulo Dybala နဲ့ Pogba ရဲ့အခြေအနေကရောဖြစ်နိုင်ပါမလား?ဖော့ပါကြီးပဲငွေသားကြီးပြောင်းသွားတာကိုရောဖြစ်နိုင်ချေရှိမလားကို့မမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်ဒီနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်နေတော့